မင်္ဂလာပါဆေးဘဲဥဟုတုတ်ပြမှာဖြစ်ပါတယ်ရှင်ပူတဲ့ရာသီမှာတော့စားလို့ကောင်းတဲ့အတုပ်တစ်မျိုးဖြစ်ပါတယ်ကျက်သွန်နီကိုအခွန်ခွာရေဆေးပြီးတော့ပပားလီးပါမယ်ပပားလီးထားတဲ့ကျက်သွန်နီတွေကိုရေဆေးလိုက်ပါမယ်ကျက်သွန်နီရဲ့ပြင်းတဲ့အနံ့လေးတွေပျောက်သွားအောင်လို့ရေဆေးပေးလိုက်တာပါဒီလိုရေဆေးပြီးတုပ်စားတဲ့အခါမှာအနံ့ကမပြင်းတော့ဘဲနဲ့အတုပ်စားတဲ့ကပူပြီးစားလို့ကောင်းပါတယ်။ဟောရေဆေးပြီးသွားပြီဆိုရင်တော့ခရမ်းချင်သီးကိုအစေထုတ်ပြီးတော့ပပားလီးပါမယ်။ပါဝင်ပစ္စည်းလည်းမများတဲ့အတွက်လို့ရတာလည်းအရန်ကုန်မှလွယ်ကူပါတယ်။ခရမ်းချင်သီးလေးတွေပပားလီးပြီးသွားပြီဆိုရင်တော့ခဏကရေဆေးထားတဲ့ကျက်သွန်နီထဲကိုထည့်လိုက်ပါမယ်။ဒီရင်ယူသီးစိမ့်ကိုလည်းပပားလီးလိုက်ပါမယ်ပပားလီးပြီးသွားပြီဆိုရင်တော့ခဏကခန်းကျင်သီးကျက်သွန်နီထည့်ထားတဲ့တဲကိုထည့်လိုက်ပါမယ်နန်းနံပင်ကိုလည်းပပားလီးပြီးတော့ထည့်ပါမယ်သံမြာသီးကိုစိတ်ပြီးတော့အစီလေးတွေထုတ်ထားလိုက်ပါမယ်အရသာအတွက်အချိုမုတ်စားထည့်ပါမယ်ခုနကစိတ်ထားတဲ့တံမြာသီးတွေကိုညှစ်ပြီးတော့ထည့်ပါမယ်အလုံးထည့်ပြီးသွားပြီဆိုတော့တုံးလိုက်ပါတော့မယ်အရသာရှိအောင်အရင်ဆုံးနေပြီးတော့မှဆေးဘဲဥကိုထည့်ပါမယ်ဘာဖြစ်လို့လဲဆိုတော့ဆေးဘဲဥတော့တစ်ခါလဲထည့်ပြီးနေလိုက်တယ်ဆိုလို့ရှိရင်ပေါ့နော်ဆေးဘဲဥကအကုန်လုံးကြည်သွားတက်လို့ပါတွင်းထဲကအနှစ်ကတော့မထဲ့ပါဘူးအရန်ညီတဲ့အတွက်ကြောင့်မလို့မထဲ့တာပါတချို့ကတော့ကြိုက်ရင်ထဲ့စားလို့ရပါတယ်ဆေးဘဲဥထည့်ပြီးသွားပြီဆိုရင်တော့ဇွန်နဲ့အตาရာလေးပဲတုပ်လိုက်ပါတယ်အခုဆိုရင်တော့စီလဲမပါအရန်စားလို့ကောင်းတဲ့အချိန်ငန်ဆက်ဆေးဘဲဥတုပ်လေးရပါပြီရှင်အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်